ုံးမင်္ဂလာပါရှင်အခုဒီလိုပေါ့လေအချိန်ပေးပြီးတော့ဒီမှာလာတက်တယ်ပကံအကြောင်းကိုသိကျင်တယ်ဆိုတဲ့အတွက်လည်းဝမ်းသာပါတယ်အမှောင်ဆုံးနေလည်းတော့ဒီအကံအခုကမ္ဘာရင်ကျင်းမှုဝင်နေကိုဝင်သွားပြီဆိုတော့ဝမ်းသာလားရှင်ဝမ်းသာပါတယ်နော်ကျွန်မဆိုလို့ရှိရင်လည်းအခုဆိုရင်ပကံကမ္ဘာရင်ကျင်းမှုအဝင်နေဒေတာဆိုတဲ့စလုံးလေးကိုဖတ်ရတာအမတန်မှအရသာရှိပြီးတော့မှစိတ်ကျင်းနေမှုရမ်းဖြစ်ရပါတယ်ဆိုတော့ကျွန်မတို့ဒါလိုလာခဲ့တဲ့အရာပေါ့နော်နေ့နေ့ကလာလာကျမတို့အားလုံးကညှိစူးစားခဲ့တယ်အခုရပြီဆိုတော့အဲ့တော့ရပြီဆိုတော့ကျမတို့ကဒါ10တန်းစာပွဲဖြည့်တယ်လို့ပဲဟာကုန်ပြီနဲ့အောင်သွားပြီဆိုပြီးရက်လိုက်လို့မရဘူးအခုမှတက္ကသိုလ်တက်တော့မှစပြီးတော့မှဟာဆရာဝန်လိုင်းလားအင်ဂျင်နီယာလိုင်းလားကွန်ပျူတာလုပ်မှလားစသဖြင့်နဲ့မှတကယ်ကိုမှလောကကြီးထဲကိုစတင်ခြေလှမ်းမဲ့အလုပ်တွေကိုစတာမှာအဲ့ဒါလို့သဘောမျိုးပဲအခုကမ္ဘာအမွေနဲ့ရပြီဆိုပြီးတော့ပျော်ပြီးတော့လုပ်ချင်ရတယ်လုပ်လို့မရဘူးတကယ်ကမ္ဘာအမွေနဲ့ထိုက်တန်တဲ့site တစ်ခုဖြစ်အောင်ဆိုပြီးတော့ကျမတို့ကဆက်လက်ပြီးတော့စ조사ရမယ့်အပိုင်းကြီးအများကြီးရှိသေးတယ်အခုမှတကယ်ကမ္ဘာလောကကြီးနဲ့ရှင်ပေါင်းတန်းနဲ့လောကကြီးကိုကျမတို့ကဝင်သွားတာအဲ့တော့ဝင်တဲ့အခါမှာဆက်လက်ပြီးတော့အစဉ်ပြောင်းလုပ်ဖို့လိုတယ်အဲ့တော့တူတူနဲ့လူရင်းကိုဗာပြောခြင်းလဲဆိုဒီနေ့ဆွေးနွေးသွားတဲ့ထင်ပါဥပမာကိုကျော်ဆွေတို့ပေါ့နော်ဆွေးနွေးသွားတယ်ဒါပါလဲဆိုတော့စီမံခန့်ခွဲရေးတိုင်းမှာအားနည်းနေတယ်ဆိုတာတိတိပြင်ပြသွားတယ်အဲ့တော့စီမံခန့်ခွဲရေးဘက်မှာအားနည်းနေတာဘာဖြစ်လို့လဲဆိုတော့ပြည်သူတွေကအများကြီးမသိဘူးဆိုတာမျိုးတွေ့ရအဲ့တော့ပြည်သူတွေအများကြီးမသိဘူးစီမံခန့်ခွဲရေးကအားနည်းနေတယ်ဆိုရင်ဥပမာကျမတို့ကဒါကဟိုပကံဒေတာတစ်ခုတွေနဲ့ကြည့်နေလို့မရဘူးမြန်မာနိုင်ငံတစ်ခုလုံးနဲ့ကြည့်မှာဆိုရင်ကျမတို့ကအစိုးရခစ်ပြောင်းသွားပြီဒီမိုကရေစီအစိုးရဖြစ်သွားတယ်အဲ့တော့ဒီမိုကရေစီအစိုးရဟာအာဏာရှင်အစိုးရနဲ့ကွာလာပြီဒါလဲဆိုလို့ရှိရင်ဥပဒေပဲဥပဒေကိုလေးစားတယ်လိုက်နာတယ်ဆိုတာကဒီမိုကရေစီအစိုးရရဲ့အသက်ပဲဒါမြန်မာနိုင်ငံတစ်ပါးမဟုတ်ဘူးတစ်ပါးလုံးမှာဒီအတိုင်းပဲကျင့်သုံးတာဆိုတော့အဲ့ဒါကိုလွဲမှားပြီးတော့ဟိုဒီမိုကရေစီဆိုရလက်ချက်မှာလှုပ်ချင်တာလှုပ်လို့ရတယ်ဆိုတာမရှိလူတိုင်းကဥပဒေကိုလေးစားလိုက်တာဘယ်သူပဲဖြစ်ဖြစ်အဲ့တော့ဥပဒေကိုမလေးစားမလိုက်တာပဲလေဆုံးဖြတ်ချင်တာကိုဆုံးဖြတ်တာပဲဖြစ်ဖြစ်ကိုလှုပ်ချင်တာကိုလှုပ်တာပဲဖြစ်ဖြစ်အဲ့ဒါအာဏာရှင်ဆန်သွားတာနော်ဆိုတော့အဲ့ဒီအချက်ကိုပြည်သူတွေအားလုံးကနားလဲရအဲ့လိုနားလဲဖို့အတွက်ကဘာလို့လဲဆိုရင်အခုကျမတို့2019ဥပဒေအသစ်ပေါ်နေတယ်နည်းအောင်ဖတ်ဖို့လေဖတ်ဖို့တဲ့လူအများကြီးရှိပါနော်အဲ့တော့တည်သူဖက်ကလည်းမလုပ်ရမယ်ဆိုရင်တောင်းကြရမယ်အဲ့ဒီရင်းကျိမှုအမွေနဲ့ဒေတာထိန်းသိမ်းရေးဥပဒေကိုကျမတို့ကတက်ကြွနေရမယ်အထူးသဖြင့်ပကံဒေတာမှနေတဲ့လူတွေကဒီဥပဒေရဲ့အချက်လက်တွေအကုန်လုံးကိုတိတိကျကျသိနေရသိနေမှသာလေပကံဒေတာကိုကာကွယ်တဲ့နေရာမှာကိုကခက်ခဲဝင်ပြီးဥပဒေအတိုင်းပြောရမှာစဲစရာမလိုဘူးစိုးစရာမလိုဘူးအားလုံးဒီဥပဒေနဲ့အညီရွယ်ကျမတို့ကပြောဖို့လိုတယ်အဲ့တော့အဲ့ဒီအချက်ကလေးကိုကျမကဒါမိမောင်းဖို့ပြချင်တယ်အဲ့တော့ဒီပကံကပကံဒေတာနဲ့အတ္တိကဆိုင်တယ်အဲ့ဒါကြောင့်ပကံသားတွေကသူများတစ်ခုပို့ပြီးတော့တာဝန်ရှိတာပေါ့ဒီဥပဒေတွေကိုနားလည်ဖို့နော်ဒီလိုပဲမြန်မာနိုင်ငံလုံးကလည်းနားလည်ဖို့လိုတာပဲအဲ့တော့စီမံအုပ်ချုပ်သူရောအုပ်ချုပ်ခံသူရောအားလုံးကဥပဒေကိုလေ့လာထားရမယ်နားလည်ရဒါဒီအမြဲဒါကျမတို့ရဲ့ဒီတောင်းဆောင်ပြီးတော့ဆန်းစုကြည်လည်းဒါအမြဲတမ်းပြောတယ်ဥပဒေအတိုင်းပဲလုပ်ရမယ်ဆိုတာဒါပြီးကျမတို့နိုင်ငံသွားနေလမ်းကြောင်းပဲအဲ့ဒီတိုင်းကိုကျမတို့ကလိုက်ဖို့လိုတယ်အဲ့တော့ဒီဥပဒေအသစ်မှာမပါလဲဆိုလို့ရှိရင်ကမ္ဘာအမွေနှင့်ရရှိသောဒေတာများသည့်ကမ္ဘာအမွေနှင့်တင်စင်ကဆိုရင် nomination dossier တင်စင်ကပေါ်ပြခဲ့သည့် management plan အတိုင်းစီမံခန့်ခွဲရေးစတင်အတိုင်းကျင့်သုံးဆောင်ရွက်ရမည်သိအရေးကြီးပါတယ်အဲ့တော့ဘာဖြစ်သွားပြန်လဲနောက်တစ်ဆင့်ဟာပကံဒီအခုကမ္ဘာအမွေနှင့်ဖြစ်သွားပြီဖြစ်တဲ့အတွက်ကြောင့်ပကံကိုစီမံခန့်ခွဲရတဲ့သူရောစီမံခန့်ခွဲခံရမြားအားလုံးကလည်းဒီ management planဘလို့တင်ထားတာလေအဲ့ဒီမှာပါတဲ့အကြောင်းရင်းအားလုံးကိုတိတိကျကျတိတိပပသိဖို့လိုတယ်အဲ့ဒီခါကျတော့တကယ်လို့မသိဘဲနဲ့စီမံခန့်ခွဲရဲဆိုရင်လည်းကိုကထောက်ပြနေဥပဒေနဲ့အညီပဲနော်တကယ်လို့လိုအပ်နေတယ်ဆိုရင်လည်းဝိုင်းဝန်းပြီးတော့အကြံပေးနေရတယ်ဆိုတော့အဲ့ဒီအချက်တွေကသိဖို့အရေးကြီးတဲ့အတွက်ကြောင့်ကျမအနေနဲ့ကတော့အခုဒီမှာရှိနေတဲ့လူတွေရောနောက်ပြီးတော့မတက်ရောက်နိုင်တဲ့လူတွေရောပေါ့နော်ဒီသတင်းစကားလေးကိုလည်းဖြန့်ပေးစေချင်တယ်ဒီမှာ live လို့ကြည့်နေတဲ့လူတွေရောအားလုံးကရင်းကျိမှုဝင်နေတဲ့ဒေတာကိုကာကွယ်ခြင်းနဲ့ထိန်းသိမ်းခြင်းနဲ့စောင့်ရှောက်ခြင်းနဲ့ဆိုလို့ရှိရင်ဒီရင်းကျိမှုဝင်နေတဲ့ဒေတာထိန်းသိမ်းဥပဒေအသစ်ကိုလည်းလေ့လာပေးပါပြီးတော့ပကံဒေတာအတွက်ကမ္ဘာ့ဝင်နေရရန်တင်ထားတဲ့ဒီ management plan စီမံခန့်ခွဲရေးမူပေါင်းအဲ့ဒါတွေအကုန်လုံးကိုလည်းနားလည်ကျင့်ကြံအောင်ဆောင်ရွက်ပေးပါကိုကိုယ်တိုင်လည်းပဲဒီစီမံခန့်ခွဲရေးမှာပါတဲ့အတိုင်းလိုက်နာပြီးတော့နေထိုင်ပေးပါဒါတွေကအရေးတကြီးစတင်ပြီးတော့လုပ်ရမယ်အချက်တွေပါပဲဆိုတာကိုပြောကြားချင်ပါရှင်ကျေးဇူးတင်ပါတယ်